အားလုံးမမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးလည်းမင်္ဂလာပါ Manchester United အသင်းကနွေရာသီမှာကစားမတွေများစွာရောင်းထုတ်ဖို့ပြင်ဆင်နေတဲ့ချိန်အဲ့ထဲမှာအသင်းကောင်းဆောင် Harry Maguire လည်းပါတယ် Maguire က United နဲ့ contract စာချုပ်ရှိတယ်တချို့ report တွေမှာဆိုရင် United ကသူ့ကိုလက်ကျန်စာချုပ်တွေကိုဖြတ်သိမ်းပြီးစေတန်းယောချင်းငွေပေးပြီး club ကထွက်ဖို့တောင်းဆိုထားတယ်လို့ဆိုထားသလို FA Cup final ကသူ့ရဲ့နောက်ဆုံးပွဲဆိုပြီးတော့ထွက်ပေါ်ထားတဲ့သတင်းတွေလည်းရှိတယ်။ဒီနေရာမှာအင်္ဂလန်လူမျိုးစင်အသင်းရဲ့နီးပြ Gareth Southgate ကလည်း2024မှာ Harry Maguire ရဲ့နေရာဟာအာမခံချက်မပေးနိုင်ဘူးလို့ဆိုတဲ့အတွက်ကြောင့် Maguire မှာက under pressure ဖြစ်နေတယ်။ဒါပေမဲ့ Harry Maguire က Manchester United အသင်းရဲ့အသင်းကောင်းဆောင်ဖြစ်တာဝန်ယူရတာကိုဂုဏ်ယူတဲ့အတွက် United အသင်းရှိကနေထွက်ခွာဖို့အစီအစဉ်မရှိကြောင်းနဲ့နွေရာသီမှာ Manchester United မှာနောက်ထပ်တရာသီဆက်နေဖို့သူဘက်ကဆန္ဒရှိနေပြီးတော့ဆက်နေဖို့လဲကြိုးပမ်းသွားမယ်လို့ဆိုတဲ့ဒါ Athletic ရဲ့အဆိုအရ Manchester United အသင်းကအပြောင်းလဲတွေအများကြီးလုပ်ဖို့ပြင်ဆင်နေတဲ့အချိန် Maguire ဘက်ကတော့ England လယ်ရေးစင်အသင်းရဲ့ပွဲဥထွက်လူစင်မှာသူ့အတွက် danger ဖြစ်လာပြီးမသေးချာမရေရာဘူးတွေဖြစ်တာမှန်ပေမဲ့ United အသင်းမှာနောက်တရာသီဆက်နေဖို့ဆုံးဖြတ်ထားပြီးတော့Manchester United အသင်းကထွက်ခွာသွားမှာမဟုတ်လို့ဆိုတဲ့ club ဘက်ကသူ့ကိုတကယ်လို့ offer ပေးလာမယ်စေတန်းကိုလည်းညှင်းဆန်ဖို့အသင်းရှိပြီးစာချုပ်သက်တမ်းကုန်ဆုံးတဲ့အထိအသင်းမှာဆက်ရှိမယ်လို့ဆိုတဲ့ Leicester City အသင်းကနေတန်း80နဲ့ခေါ်ထားတဲ့ Maguire က United အသင်းအနေနဲ့အပြောင်းအလဲတွေလုပ်ချင်တယ် United ကလည်းအခုလောလောဆယ်မှာ Axel Twanzi ဘီတို့ now Phil Jones တို့ Eric Bailly တို့လိုကစားသမားတွေကိုထွက်ခွာခွင့်ပေးလို့အခြားတို့ကစားသမားတွေကိုပေးထားတယ် United က Harry Maguire အတွက်အပြောင်းရွှေ့ဈေးကွက်မှာပေါင်တန်း20နဲ့တန်း40ကြာတက်ကတ်ထားပြီးတော့ရောင်းချဖို့ပြင်ဆင်နေတယ်အစောပိုင်းကဆိုရင်မေဆန်မောင့်ကိုခေါ်ယူဖို့အတွက်မဂွိုင်းယားကိုအလိုက်ပေးပြီးတော့ပြောင်းရွှေ့ချတန်း40လောက်နဲ့ကာလန်နဲ့သတင်းတွေတောင်းတက်ခဲ့ပြီးတော့မှ Chelsea ဘက်ကဟာရီမဂွိုင်းယားကိုအလိုမရှိကြောင်းနဲ့သူတို့ဘက်ကမေဆန်မောင့်ကိုပြောင်းရွှေ့ချပေါင်တန်း80တိလာဈေးသတ်မှတ်ထားပြီးငွေသားကြီးပဲလိုချင်တယ်ဆိုတော့ဟာရီမဂွိုင်းယားက United နဲ့အလားအလာကလုံးဝမရှိတော့ဘူးအရစ်တန်ဟာကိုလည်းပြောထားပြီးသားသူကကလပ်အသင်းမှာစတုဒ္ဒဦးစားပေးခံစစ်မှုဖြစ်သွားပြီလီဆန်ဒိုမာတီနက်စ်နဲ့ရာဖေးဗရန်ကပထမဦးစားပေးဖြစ်ပြီးတော့တစ်ဖက်မှာလင်ဒလော့ကတတိယဦးစားပေးပေါ့လေဒုတိယဦးစားပေးအနေနဲ့ဟိုနှစ်ယောက်ထွက်တာနဲ့သူကဒုတိယဦးစားပေးတတိယဦးစားပေးပိုဇီရှင်ဖြစ်ပြီးတော့မှဒါမဂွိုင်းယားကနောက်ဆုံး option ပဲဒါပေမဲ့လည်းဟာရီမဂွိုင်းယားကတော့ United ကသူ့ကိုရောင်းချင်နေတဲ့ဆလာစာပေးပြီးတော့ထွက်စီချင်နေသည့်တိုင်အောင် Manchester United အသင်းမှာ2023-24 တရာသီဆက်နေတော့မှာဖြစ်တယ်။အင်္ဂလန်လေဝေးစင်အသင်းရဲ့နေရာအတွက်တော့သူဘက်ကဒါသူ့အနေနဲ့အကောင်းဆုံးတုံ့ပြန်မှာဖြစ်လို့ United မှာသူနေရာတနေရာရဖို့ယုံကြည်မှုရှိပြီးတော့သူ့ရဲ့နေရာအတွက်လုံးဝလက်လျှော့သွားမှာမဟုတ်ပဲလေဝေးစင်မှာရောကလပ်အသင်းမှာပါနေရာပြန်ရနိုင်ဖို့ယုံကြည်မှုအပြည့်အဝရှိတဲ့အတွက်ကလပ်အသင်းကထွက်ခွာသွားဖို့ကိုမစင်စားပဲ Manchester United မှာနောက်ထပ်တရာသီဆက်နေဖို့ဆုံးဖြတ်ထားတယ်လို့ Athletic မှာဖော်ပြထားပါတယ်။ Manchester United ပြည်သက်တွေဘလို့မြင်ကြလဲ။သူ့ကိုရောင်းမယ်ဆိုရင်လက်ရှိ market ပေါက်ဈေးက30လောက်တော့အနည်းဆုံးရနိုင်မှာဖြစ်ပေမဲ့အသင်းကထွက်ခွာခြင်းမရှိတဲ့ Maguire အပေါ်ကိုဘလို့မြင်လဲ။ကိုမမဝင်ရောက်မှတ်ချက်ပေးကြပါ။တစ်ဖက်မှာတော့ Harry Maguire အပြောင်းရွှေ့ United ကသာမဖြစ်ခဲ့ရင်တောင်ကိုရီးယားနောက်ခံလူ Kim Min-ji ရဲ့အပြောင်းရွှေ့လဲဒလေးဖြစ်လာနိုင်တယ်။ဒါကြောင့်လဲဆို United ကိုယ်တိုင်က center back 5ယောက်ထားဖို့ခတ်တယ်။ဖရန်ရဲ့လင်ဒလော့ရဲ့ဒါလိန်ဆန်ဒိုမာတီနက်ရဲ့မဂွိုင်းယားအပြင်ကိုရီးယားနောက်ခံလူဆိုတာထပ်ခေါ်ခဲ့ရင်အဲ့အတွက် United ကလည်းတန်း60တန်း50လောက်ကိုအုံးမယ်ပြီးဘိုနောက်ခံလူတယောက်တစ်ဖွဲ့တည်းကိုပဲ5ယောက်တိတိရှိရင်သူတို့ကအဆင်မပြေနိုင်တော့ Harry Maguire ဆက်နေခဲ့ရင်ဒါကိုရီးယားနောက်ခံလူ Kim Min-ji ရဲ့အပြောင်းရွှေ့ကလည်းမသေးချမရေရာပဲဖြစ်သွားဖို့ရှိတယ်ဒါကတော့ Harry Maguire ကအသင်းမှာဆက်နေဖို့ပြင်ဆင်နေတဲ့အတွက် United ရဲ့ center back option အသစ်ပြန်ရဖို့ကခက်ခဲတဲ့အနေအထားဖြစ်လာတာပါအားလုံးကျေးဇူးတင်ပါတယ်